chapter 5 မှာ lesson က8ရောက်ပါပြီ။ဒါကတော့ exercise number 3. Tua concept ရဲ့ question အနေနဲ့ तू ကမေးထားတာဖြစ်တယ်။ If a person wearing ordinary clothes. တာမန်ဝတ်စာဆိုလို့ဒီမှာအိမ်မှာဝတ်တဲ့အပြင်သွားရင်ဝတ်တဲ့တာမန်ဝတ်စာဝတ်ထားတဲ့သူတယောက်က travels off into space.အကသားကိုသွားမယ်ဆိုရင် the liquid in the body will boil ခန္ဓာကိုယ်ထဲမှာရှိတဲ့အရည်တွေစူပွက်လာမယ်အဓိကသွေးတွေဂလန်းထဲမှာရှိတဲ့အရည်တွေပေါ့အဲ့တော့ water တွေစူပွက်လာမယ်ဘာလို့လဲလို့သူကနံပါတ်1မေးတယ်ဒါဆိုအဲ့လိုစူပွက်လာပြီဆိုရင်မစူအောင်လို့ how spaces can prevent this effect ဆိုတာကအခုလိုမျိုးဆီတော့ဒီအကသားဝတ်စုံကခန္ဓာကိုယ်ထဲမှာရှိတဲ့အရည်တွေစူပွက်လာခြင်းကနေဘယ်လိုမျိုးကာကွယ်နိုင်လဲလို့မွေးတာမေးတာဒါကြောင့်ဆီတော့စူပွက်လာပြီဆိုရင်တော့ဆီတော့လူဟာအသက်ဆုံးရှုံးနိုင်တယ်ကြာကြီးရက်တီလို့မေးအောင်ဒါကြောင့်ဆီတော့အဲ့လိုမဖြစ်အောင်လို့သူဟာဘာကြီးလုပ်ပေးထားလဲပေါ့ဟုတ်ပြီနော်ဒါဆိုရင်ဆီတော့ sample answer လေးကြည့်အောင်အဲ့တော့အာကတထဲမှာဆိုရင်ဆီတော့ညဖိအားကအရင်နေတယ်ဆီတော့ကဘာမြေပြင်ကနေပြီးတော့အမြင့်ကိုရောက်လာလေလေဖိအားကနေလေပဲ space ထဲမှာဆိုဖိအားကအရင်နေတယ်ဖိအားအရင်နေသွားပြီဆိုရင်ဆီတော့ဟာဒီနေရာမှာ boiling point မှာလိုက်ပြီးတော့နည်းသွားတယ်အရေးစုတဲ့အမှတ်ကိုပြောတာကမ္ဘာမြေမှာမြေပြင်မှာတော့ဆီတော့100 degree celsius ရောက်တော့မှဆီတော့ရေကရေစုရဲဆိုရင်အာကသထဲမှာကျတော့ဆီတော့100 degree လောက်ထိဆီတော့စောင့်ကြမလို့ဥပမာဆီတော့20 degree celsius လောက်နဲ့လည်းအရေးတွေထားဆိုရင်စုတာပေါ့ဒီတော့ pressure အရင်နည်းတယ်ဆိုရင်ဆီတော့ boiling point နည်းလာတယ် boiling point နည်းလာပြီဆိုရင်အရေးတခုစုဖို့အတွက်လိုအပ်တဲ့ temperature လည်းနေလာတယ်အဲ့တော့ temperature နည်းနည်းလေးမှဆီတော့အရေးကြီးစုရဲဆိုတဲ့သဘောပေါ့ဟုတ်ပြီနော်ဒါကြောင့် thus if a person wearing ordinary clothes travels out into space ဒါဆိုရင်တာမန်ဝတ်စားလူတယောက်အာကသတွေကိုသွားမယ်ဆိုရင်ခန္ဓာကိုယ်ထဲမှာရှိတဲ့အရေးတွေစုပွက်လာလိမ့်မယ်ဘာလို့လဲ boiling point နေလို့ဒါဆိုရင်အဲ့ဒီဖြစ်ရပ်ကိုကာကွယ်ဖို့ဆိုရင် to prevent this a space suit is constructed ဆိုတော့အခုလိုမျိုးအာကသဝတ်စုံကိုတိဆောက်ထားတယ် to make sureတေချာစီဖို့ there is no heat transfer between the man and his environment အာကာသထဲမှာရှိတဲ့ပတ်ဝန်းကျင်နဲ့ဒီလူနဲ့ကြားထဲမှာအပူကူးပြောင်းခြင်းသူကမရှိအောင်လို့အပူကူးပြောင်းခြင်းရှိလို့ဒီအာကာသဝတ်စုံထဲကိုဆီတို့ကအပူနည်းနည်းလေးဝင်လာပြီဆိုတာနဲ့ခန္ဓာကိုယ်ထဲမှာရှိတဲ့အရည်တွေစူပွက်လာနိုင်တယ်ဒါဆိုရင်အဲ့ဒီအပြင်ကနေအပူတွေဆီတို့ကဒါမှမဟုတ်အတွင်းနဲ့အပြင်နဲ့ကိုဆီတို့က heat transfer မရှိအောင်လို့သူကတိဆောက်ထားတာအဲ့တော့တိဆောက်ထားတဲ့အပြင်မှာ the liquid cooling system အရေးကိုဆီတော့အေးခံတဲ့စနစ်က helps maintain a comfortable temperature and humidity level inside the suit ဒီအတွင်းထဲမှာရှိတဲ့ဆီတော့အပူချိန်နဲ့ဆိုထိုင်းစားကိုပါသူကတတ်တောင့်တတ်တာရှိတဲ့အခြေအနေတစ်ခုမှာသူကထိမ့်ပေးထားတာဒီကောင်ရဲ့ liquid cooling system က additionally ဒါအပြင် the space suit's outer layer ဒီအပြင်ဘက်အလွှာကိုပြောတာIt's made of a special material သူကအထူးပစ္စည်းနဲ့ပြုလုပ်ထားတယ် that reflects sunlight နေကလာပြီးတော့ထိရင် reflection ဖြစ်အောင်လို့အထူးပစ္စည်းနဲ့ပြုလုပ်ထားတယ်အဲ့လိုမျိုးဆီတော့ reflection ဖြစ်သွားရင် overheating ကနေကာကွယ်ပေးနိုင်တယ်နောက်ရှောင်းနေနဲ့ထိတွေ့လာတဲ့အခါမှာဆီတော့အပူချိန်တွေမြင့်တက်လာခြင်းကနေကာကွယ်ပေးဖို့ဆိုရင်ဒီအပြင်ဘက်အလွှာကနေရောင်ကြီးကို reflection ပြန်နိုင်တယ်ပစ္စည်းနဲ့သူကပြုလုပ်ထားတယ်ဒါကြောင့် these measures help ensure အခုလိုပြုလုပ်ထားခြင်းတွေက the astronaut remains အာကာသထဲကိုသွားတဲ့ဆီတော့အာကာသသိပ္ပံပညာရှင်က remain safe and comfortable during spacewalk အာကာသထဲမှာအလုပ်လုပ်တယ်အာကာသထဲမှာလမ်းလျှောက်တဲ့ဖြစ်စဉ်တွေမှာဆိုရင်အန္တရာယ်ကင်းပြီးတော့တတောင့်တတာရှိမယ် or other activities in space အာကာသထဲမှာတခြားလုပ်ငန်းဆောင်တာတွေလုပ်တဲ့အခါမှာလည်းsafe and ဟုတ်ပြီနော် comfortable ဖြစ်တော့ဖြစ်တယ်လို့ဒီမှာဖြေပြထားတယ်ဟုတ်ပြီနော်ဒါကတော့ဆီတော့ sample answer ဖြစ်တယ်လိုအပ်ရင်လိုအပ်တယ်လို့ဆီတော့ပြန်ပြီးတော့ cut out လုပ်ပြီးတော့လည်းဖြေလို့ရတယ်အဓိကကတော့ဒီမှာသုံးထားတဲ့အသုံးနှုန်းနေနဲ့ grammar နီးမှန်တဲ့အသေးပဲရှိတယ်ဆိုရင်တော့အကုန်လုံးအမှတ်ပြရလိမ့်မယ်ဒါကတော့ဆီတော့ space suit ကိုဘာလို့ဝတ်ကြလဲဆိုတဲ့ရည်ရွယ်ချက်အဓိက space suit ကခုနက liquid တွေဆီတော့ boiling ဖြစ်ခြင်းကနေဘယ်လိုကာကွယ်ပေးနိုင်လဲဆိုတဲ့အချက်ကိုအဓိကထားပြီးတော့ဖြည့်ပြီးထားတာဖြစ်တယ်အားလုံးကျေးဇူးတင်ပါတယ်